ဒေါ်လာငွေအကျပ်အတည်းနဲ့ကြီးကြီးမားမားရှင်းဆိုင်နေရတဲ့စစ်ကောင်စီဟာမြန်မာရွှေပြောင်းအလုပ်သမားတွေရဲ့လစာငွေ25ရာခိုင်နှုန်းကိုသူတို့သတ်မှတ်ထားတဲ့ငွေလဲလုပ်ငန်းတွေကသာလွှဲပြောင်းပေးဖို့စတင်ဖိအားပေးတဲ့အနေနဲ့ဟွန်ဒီလို့ခေါ်တဲ့ငွေလွှဲလုပ်ငန်းတရားမဝင်လုပ်ကိုင်နေသူအယောက်20ကိုတရားစွဲဆိုထားရတဲ့စစ်ကောင်စီဗဟိုဘဏ်ကဇန်နဝါရီ12ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်ဟွန်ဒီလုပ်ငန်းလုပ်ကိုင်နေသူတွေလို့ကြော်စောသတင်းထွက်နေသူ69ယောက်ကိုစစ်ဆေးခဲ့ပြီးတဲ့နောက်အယောက်20ကိုသက်ဆိုင်တဲ့မြို့နယ်တရားရုံးတွေမှာအမှုဖွဲ့အရေးယူထားတာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီဟာပြည်ပနိုင်ငံရောက်မြန်မာအလုပ်သမားတွေရတဲ့အခြေခံလစာငွေရဲ့25ရာခိုင်နှုန်းကိုလစဉ်ဒါမှမဟုတ်သုံးနာတစ်ကြိမ်စစ်ကောင်စီသတ်မှတ်ထားတဲ့ငွေလွှဲလုပ်ငန်းတွေမှာဗန်စင်ရင်ဖွင့်ပြီးမှမိသားစုစီငွေလွှဲပို့ဖို့ပြည်ပရောက်မြန်မာနိုင်ငံတွေရဲ့ရရှိရဲ့လစာဝင်ငွေပေါ်မူတီဗီဝင်ငွေခွန်ဆောင်ဖို့ပြီးခဲ့တဲ့2023စက်တင်ဘာမှာစပြီးဖိအားပေးတင်ကျပ်ခဲ့ပါတယ်။ဟွန်ဒီငွေလွှဲလုပ်ငန်းတွေကိုဘာကြောင့်အရေးယူရတာလဲ။ဒီလိုအရေးယူပြလိုက်ရှင်ကဟွန်ဒီငွေလွှဲလုပ်ငန်းတွေရပ်ဆိုင်းသွားကြမှာလား။မြန်မာနိုင်ငံမှာပြည်ပနိုင်ငံတွေကနေဟွန်ဒီစနစ်နဲ့ငွေလွှဲပို့တဲ့လုပ်ငန်းအခြေကျနေတာဆယ်စုနှစ်များစွာကတည်းကဖြစ်ပါတယ်။ဒေသတွေနိုင်ငံတွေထဲမှာဖိလစ်ပိုင်ပြီးရင်မြန်မာနိုင်ငံဟာပြည်ပငွေလွှဲဒုတိယအများဆုံးဝင်တဲ့နိုင်ငံဖြစ်ပါတယ်။ကမ္ဘာ့ဘဏ်ရဲ့စတန်းတွေအရဆိုရင်မြန်မာနိုင်ငံဟာ2015ခုနှစ်မှာပြည်ပရောက်နိုင်ငံသားတွေရဲ့မိသားစုတွေစီပြန်လွှဲတဲ့ငွေဟာဒေါ်လာ4ဘီလီယံလောက်ရှိပြီးနိုင်ငံဝင်ငွေရဲ့900ခန့်နှုန်းရှိပါတယ်။2016ခုနှစ်မှာ600ခန့်နှုန်းအထိမြင့်တက်လာခဲ့ပြီးတစ်နှစ်ထက်တစ်နှစ်ပိုပြီးမြင့်မားလာနိုင်တယ်လို့ဆိုပါတယ်ပြည်ပရောက်မြန်မာနိုင်ငံသားတွေရဲ့65ရာခိုင်နှုန်းဟာဟွန်ဒီနဲ့ငွေလွှဲနေကြပြီး12ရာခိုင်နှုန်းလောက်ကသာဘဏ်ကိုအသုံးပြုနေပါတယ်။ဘဏ်ကိုအသုံးပြုတဲ့ဆိုရမှလည်းပေးမန့်စနစ်ကနိုင်ငံတကာမှအသုံးပြုနေတဲ့လမ်းကြောင်းတွေအတိုင်းမဟုတ်ဘဲဘဏ်နဲ့အေဂျင့်ကိုယ်စားလှယ်တွေချိတ်ဆက်ထားတဲ့ပုံစံမျိုးကိုအများစုကသုံးဆွဲကြတာဖြစ်ပါတယ်။ဒါပေမဲ့ဆရာနာသိမ့်ပြီးနောက်ပိုင်းမြန်မာနိုင်ငံသားတွေပြည်ပကိုအုံနဲ့ကျင်းနဲ့ထွက်ပြီးအလုတ်လုတ်ကင်နေတဲ့အခုအချိန်မှာဆိုရင်ဟွန်ဒီငွေလွှဲမှုဟာဒီထက်မကအများကြီးပိုနိုင်ရဆိုတာတန်တရာဖြစ်စရာမလိုပါဘူး။မြန်မာနိုင်ငံမှာနိုင်ငံခြားငွေကန်ဆောင်ခွင့်လိုက်စင်ရထားတဲ့ပြည်တွင်းပုဂ္ဂလိကဘဏ်တချို့ဟာထိုင်း၊မလေးရှား၊စင်ကာပူစတဲ့နိုင်ငံတွေကဘဏ်တွေနဲ့ချိတ်ဆက်ပြီးငွေလွှဲဝန်ဆောင်မှုပေးနေတာ2013ခုနှစ်နောက်ပိုင်းကလေးကဖြစ်ပါတယ်။ဒါကြောင့်ပြီးခဲ့တဲ့အရက်သားအစိုးရလက်ထက်မှာငွေလဲလုပ်ငန်းအခင်းအကျင့်မှာ Wave Money နဲ့ KBZ Pay တို့ကအတိအကလွှမ်းမိုးထားနိုင်ခဲ့ပါတယ်။မိုဘိုင်းငွေပေးချေမှုရွေးချယ်ခွင့်တွေများပြားလာတာကြောင့်လူသုံးများခဲ့ပါတယ်။အာနာသိန်းစကောင်စီဟာ2021ခုနှစ်နောက်ပိုင်းမှာတစားတခန်း6ခန်းလာတဲ့ဒေါ်လာငွေအကျပ်အတည်းကြောင့်ဒေါ်လာငွေရနိုင်တဲ့နည်းလမ်းမှန်တမ်းများကိုရှာဖွေလာပါတယ်။ငွေကြေးစည်းဝတ်ကိုအတင်းအကျပ်ထိန်းချုပ်ခဲ့ပါတယ်။ဒေါ်လာအယောင်အဝယ်လုပ်ငန်းငွေလွှဲလုပ်ငန်းတွေကိုအရေးယူပြခဲ့ပါတယ်။ငွေကြေးမူဝါဒတွေမကြာခဏပြောင်းပါတယ်။ဒါပေမဲ့စကောင်စီက2022ခုနှစ်ထဲမှာမိုဘိုင်းငွေပေးချေမှုအသုံးပြုသူတွေရဲ့အထောက်အထားတွေကိုစစ်ဆေးဖို့နဲ့မှတ်တမ်းထားဖို့ဝန်ဆောင်မှုရယူသူတိုင်းမှတ်ပုံတင်ပြသဖို့စတဲ့စည်းမျဉ်းတွေသတ်မှတ်ပြီးရဲ့နောက်မှာတော့ပြည်ပရောက်မြန်မာတွေအနေနဲ့တရားဝင်ငွေလွှဲလို့ရတဲ့မိုဘိုင်းငွေပေးချေမှုစနစ်ကိုအသုံးနှဲတဲ့နှဲလာပါတယ်။ဒါကြောင့်ပြည်ပရောက်မြန်မာအများစုဟာဟွန်ဒီစနစ်ကိုသာအဓိကထားအသုံးပြုလာကြပါတယ်။ပြည်ရင်းကိုတရားဝင်ငွေလွှဲတဲ့အခါဒေါ်လာပြန်မရပဲကျပ်ငွေသာရပြီးခေါင်းစဉ်အမျိုးမျိုးပြအခွန်ကနှုတ်ယူမှုတွေကြောင့်ဟွန်ဒီစနစ်ကိုသာပိုအသုံးများလာကြတာဖြစ်ပါတယ်။တစ်ဖက်ကလည်းပြည်ပကိုအကြောင်းအမျိုးမျိုးနဲ့တရားမဝင်လမ်းကြောင်းကနေထွက်ခွာသူတွေအစမတန်များလာတဲ့အမျှအလုံးလူလူဟွန်ဒီငွေစနစ်ကိုသာအဓိကထားအသုံးပြုကြပါတယ်။ပြီးတော့နေဆက်ကုန်သွယ်ရေးမှဆိုရင်လေမြန်မာနိုင်ငံသားကုန်သွယ်တွေဟာတဖက်နိုင်ငံကနေပစ္စည်းတွေဝယ်ယူရမှာလက်ငင်းငွေချေဖို့လိုအပ်တာကြောင့်ဟွန်ဒီစနစ်နဲ့ငွေလွှဲတာကိုလှုပ်ကြပါတယ်။ဒါကြောင့်ဟွန်ဒီငွေလွှဲစနစ်ဟာမြန်မာငွေကြေးခန္ဓာမှာအရေးပါတဲ့နေရာမှာရှိနေတာဖြစ်ပါတယ်။တကယ်တော့ဟွန်ဒီငွေလွှဲလုပ်ငန်းဟာအသာချက်တွေအများအပြားရှိနေပေမဲ့တရားဝင်လုပ်ငန်းမဟုတ်တဲ့အတွက်အားနည်းချက်တွေလည်းအများအပြားရှိနေပါတယ်။စင်ကာပူရောက်မြန်မာနိုင်ငံသားအများစုငွေလွှဲပို့နေတဲ့လုပ်ငန်းတစ်ခုခုအကြောင်းအကျောင်းကြောင့်စိုင်ပိတ်ထားလို့ပဲဖြစ်စီရည်ရွယ်ချက်တစ်ခုခုနဲ့အချိန်တစ်ခုထိယုံကြည်အောင်လှုပ်ပြပြီးမှလိန်ပြီးထွက်ပြေးသွားလို့ပဲဖြစ်ဖြစ်ပြဿနာတစ်ခုခုဖြစ်လာပြီးဆိုရင်ငွေကြေးဆုံးရှုံးမှုရှိကြပါတယ်။တရားဝင်လုပ်ငန်းမဟုတ်တဲ့အတွက်ဥပဒေအကြောင်းကြားလဲဖြေရှင်းလို့မရပါဘူး။ဒီလိုကိစ္စမျိုးကိုစင်ကာပူမှာတစ်ခါဖြစ်ခဲ့ဘူးလို့စင်ကာပူရောက်မြန်မာအချို့ရဲ့ငွေအမေရိကန်ဒေါ်လာတန်90လောက်ဆုံးရှုံးခဲ့ပူပါတယ်။
မြန်မာနိုင်ငံမှာ2022ခုနှစ်နောက်ပိုင်းထိုင်းမလေးရှားကိုရီးယားဂျပန်စတဲ့နိုင်ငံတွေကို MOU စနစ်နဲ့အလုပ်သမားတွေတွားကြတာများပါတယ်စစ်ကောင်စီကတရားဝင်ထုတ်ပြန်တဲ့စည်ရင်းတွေအရာအာဏာသိမ်းပြီးနှစ်နှစ်ထဲမှာ MOU နဲ့တရားဝင်ဆွေးထုတ်တဲ့အလုပ်သမား23,600ကျော်ရှိပါတယ်ဒါကြောင့်စစ်ကောင်စီဟာပြည်ပရောက်နိုင်ငံသားတွေစီကနှီးမျိုးစုံနဲ့အခွန်ကောက်ဖို့ကြိုးပမ်းပါတယ်။ MOU မြန်မာလူသားတွေရရှိရဲ့လစာဝင်ငွေတွေက25ရာခိုင်နှုန်းကိုမိသားစုဝင်တွေစီလစဉ်ဒါမှမဟုတ်3လစာပေါင်ပြီး3လတစ်ကြိမ်တရားဝင်လမ်းကြောင်းကလွှဲပို့ပေးရမယ်လို့ဖိအားပေးပါတယ်။တကယ်လို့မလိုက်နာဘူးဆိုရင်ပြည်ပတို့အလုပ်ထွက်လုပ်ခွင့်3နှစ်ပိတ်သိမ်းမယ်လို့ချိန်ချောက်ထားပါတယ်။ပြီးတော့2023ခုနှစ်ပြည်အောင်စုအခွန်ကောက်ဥပဒေကိုပြည်ပရောက်မြန်မာနိုင်ငံသားတွေအနေနဲ့ဝင်ငွေရဲ့10%ခန့်နှုန်းကိုအခွန်ပေးဆောင်ရမယ်လို့ပြန်ပြင်ပြီးဒေါ်လာငွေရဖို့လမ်းကြောင်းထွက်ပါတယ်။ပြည်ပအလုပ်ကိုင်အေဂျင်စီတွေကိုလည်းပြည်ပရောက်အလုပ်သားအစီအတွက်စည်ရင်းပေးပို့ဖို့ညွှန်ကြားထားတယ်လို့နိုင်ငံကူးလက်မှတ်ထုတ်ပေးရမှာလေအခွန်ဆောင်တာနဲ့ချိတ်ဆက်ပြီးထိန်းချုပ်လာပါတယ်။တကယ်တော့ဟွန်ဒီငွေလွှဲစနစ်ဟာလွန်ခဲ့တဲ့အနှစ်20ကျော်ကတည်းကပြည်ပရောက်မြန်မာတွေအသုံးများတဲ့နည်းလမ်းဖြစ်ပါတယ်။ဟွန်ဒီငွေကြေးဝန်ဆောင်မှုလုပ်ငန်းဟာယုံကြည်မှုအပေါ်မှာအခြေခံပြီးလုပ်ရတဲ့လုပ်ငန်းတစ်ခုဖြစ်လို့ယာနှုန်းပြည့်စိတ်ချရရလို့မပြောနိုင်ပေမဲ့ပြည်ပရောက်မြန်မာအများစုအတွက်ကတော့လက်တွေ့အခြေအနေနဲ့အကိုက်ညီဆုံးလုပ်ငန်းဖြစ်နေရဲဆိုတာကိုတော့ညင်းလို့မရပါဘူး။ဒါကြောင့်တရားမဝင်မြန်မာအလုပ်သမားတွေတန်းနဲ့ချီအလုပ်လုပ်ကင်နေတဲ့ထိုင်းနဲ့မလေးရှားလိုနိုင်ငံတွေမှာလည်းဟွန်ဒီစနစ်ကိုပဲဆက်လက်အသုံးပြုနေကြအောင်မှဖြစ်ပါတယ်။စစ်ကောင်စီအနေနဲ့ဟွန်ဒီငွေလွှဲလုပ်ငန်းတွေကိုဘလို့ပဲအရေးယူနေပါစေတနည်းနည်းနဲ့ဆက်လက်ရှင်းတန်းနေအောင်မှပါ။ဒါကြောင့်စစ်ကောင်စီရဲ့ဟွန်ဒီငွေလွှဲလုပ်ငန်းနှိမ်နင်းရေးဟာအလုပ်ဖြစ်လာမှာမဟုတ်ဘူးလို့ပဲကောက်ချက်ချရမှာဖြစ်ပါတယ်။